ားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ဒီညမှာတော့စာရေးဆရာလင်းဆက်ရရဲ့တရေတကယ်ချောက်တဲ့အခါဆိုတဲ့ထိတ်လန့်တုန်လှုပ်ဖွယ်ပရလောကဇာတ်လမ်းလေးတစ်ပုဒ်ကိုတင်ဆက်တော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးမှာစိတ်ချောက်ချားဖွယ်ဖြစ်ရမှန်ပရလောကဇာတ်လမ်းများကိုညစဉ်10နာရီတိုင်းမှာပုံမှန်တင်ဆက်တော့မှာဖြစ်လို့ channel လေးကို subscribe လုပ်ပြီးစောင့်မျှော်နားဆင်နိုင်ပါတယ်ခင်ဗျာမနက်ခင်းတစ်ခုရဲ့နေအောင်ကြီးကထွက်ကောင်းဝင်စီကနေလှပစွာသက်ဆင်းချနေလေတယ်။နေမင်းရဲ့အပူဓာန်ကတော့အပူလုံးသေးပဲခန့်နွှဲနွှဲလေးသာရှိပေသည်။ထိုအချိန်တွင်တက္ကသိုလ်တစ်ခု၏ကန်တင်းတစ်ခုမှာတော့တငယ်ချင်း9ယောက်ခန့်စကားဝိုင်းဖွဲ့ကပြောဆိုနေကြလေသည်။ထိုထဲကတယောက်ကဆ၍ငါစဉ်းစားထားတာတစ်ခုရှိတယ်ကွာ။ဒါပေမဲ့မင်းတို့တွေမလိုက်ရဲမှာဆိုလို့ထိုတို့ပြောလိုက်ကကြံလေးယောက်ကိုအသာငဲ့ကြည့်လိုက်လေသည်။ထိုတို့ပြောဆိုလိုက်သူကတေဇဖြစ်လေသည်ပြီးတော့ထိုလေးယောက်ထဲမှာဝုမခဆိုသည့်မိန်းကလေးတယောက်ကဝင်ပြောလိုက်ပြန်သည်ဟဲ့တေဇငါတို့ကပြောပွဲသားထွက်တာလေဘာကိုမလိုက်ရဲရမှာလဲဒါနဲ့နေကဘယ်ကိုသွားမယ်လို့စဉ်းစားထားလို့လဲဇာနီဆိုသူမှလည်းအေးလေတေဇရာဝုမခပြောတာလည်းဟုတ်တာပဲငါတို့ကပြောပွဲသားထွက်တာပဲဘာကိုမလိုက်ရဲရမှာလဲဒီတော့သူစားလိုင်းနဲ့မင်းထုံးတို့ကလည်းမင်းကဘယ်တော့မှမဟုတ်လို့လေဟုတ်တယ်မင်းကဘယ်တော့မှလဲပြောစမ်းပါဒီခါမှာတော့တေဇလည်းလက်ကိုကာပြလိုက်ပြီဒီလိုကွာငါပြောပြမယ်မင်းတို့ငါဦးလေးကိုသိတယ်မလားငါဦးလေးကဘကိုးမှာသူ့ရဲ့အိမ်တည်းရှိတယ်ကွာအဲ့ဒီအိမ်ကလူမနေတာတော့ကြာပြီပြီးတော့မိုးမခလည်းစကားဖြတ်ပြောလိုက်သည်လူမနေဘူးဟုတ်လားဘာလို့မနေကြတာလဲဘာလို့မနေတာလဲဆိုတော့အဲ့ဒီအိမ်ကတည်းချောက်လို့တဲ့ဒီခါမှာတော့အားလုံးကအလံတကြားပင်ဖြစ်သွားလေတော့သည်ပြီးမှမင်းထုံးကနေပါအောင်ဒေစာရငါတို့ပြောပွဲစားထွက်မှနဲ့အဲ့ဒီအိမ်ကြီးကဘာဆိုင်လို့လဲအေးငါအဲ့ဒီအိမ်ကိုသွားမလားလို့စဉ်းစားထားတာဒေစာကဒီလိုပြောလိုက်တဲ့အခါအားလုံးကစိုးရင်ထိလိုက်ပြီးဝိုင်းပြောလေတော့သည်ဒေစာကွာမဟုတ်တာတေးချောက်တာကိုဘာလို့သွားမှာလဲအေးလေဟာနေရလေပြောပွဲစားထွက်ပါတယ်ဆိုမှတေးချောက်တဲ့နေရာကိုရွေးသွားရတယ်လို့ဟုတ်တယ်အဲ့ဒါဆိုငါတို့လည်းမလိုက်နိုင်ဘူးနော်ကြောက်တယ်ဟာဒီတော့တင်းစားခင်ဗျာပြပြတလဲဖြစ်သွားပြီနေကြပါအောင်ဟာမင်းတို့တွေကလည်းငါပြောတာလည်းတေချာလေးနားထောင်ပါဦးဒီလိုဟာအဲ့ဒီအင်ကတင်းချောက်တယ်ဆိုတာအခုမဟုတ်ပါဘူးအရင်ကပါပြီးတော့ချောက်တယ်ဆိုတာကလည်းလာပြီးလောက်ွယ်ကြမှာချောက်တယ်လို့ကြားတာပါအဲ့ဒါကလည်းအရင်ကပါဟာဒီခါမိုးမခဆိုသူမှခေါင်းခါလေးရဲ့ဘာပဲဖြစ်ဖြစ်ဟာတင်းချောက်တယ်ဆိုတာနဲ့လန့်နေပြီမတော်ရဲဘူးဟာမင်းတို့ကလည်းချောက်စရာမဟုတ်တာကြံဖန်ကြောက်နေကြတယ်အဲ့တော့တော့မှကနေလေပဲလေညဘက်မှမဟုတ်တာပြီးတော့လူကလည်းအများကြီးလာပြီးလောက်ွယ်ပဲချောက်တာလို့ကြားမိတာပါဒါလေးဟိုးရင်ကပါအခုကငါတို့တွေနေဘက်သွားကြတာပဲခန္ဓာလေးနဲ့ပြန်လာမှာပဲဟောက်ဒီလိုတေဇာပြောဖို့သူစားလိုင်းကဟဲ့အခုမချောက်တော့တာသေးချာလို့လားသေချာပါတယ်ငါမဟုတ်ပဲပြောပါမလားပြီးတော့ငါတို့တွေပြောပါသွားတာပဲအေးဆေးပေါ့မဟုတ်လားဟုတ်တော့ဟုတ်ပါတယ်ငါတို့ကနေဘက်သွားကြတာပဲအဖေဖေအတူတူတခုတော့ရတာပေါ့မဟုတ်ဘူးလားအေးပြီးရောဟာဒါဆိုလည်းသွားကြတာပေါ့မင်းတို့ရောဘလို့လဲသူစားလိုင်းကဒီလိုမေးလိုက်တော့အားလုံးကလည်းသွားဖို့ကိုပဲသဘောတူလိုက်ကြတော့သည်ဒီလိုနဲ့သူတို့လည်းစကားဝိုင်းသိမ့်လိုက်ကြကစာသင်ခန်းစီတို့ဥတီလိုက်ကြတော့လေသည်ခကြီးထွန်းပြီးနေကိုရောက်တဲ့အခါမှာတော့အချိန်ကမနက်ဝီလီဝလင်းအချိန်ပဲဖြစ်လေသည်တေဇာကြီးကားလေးပေါ်သို့စားတော့ဆရာတွေကိုဝိုင်းဝန်းတင်နေကြလေသည်အခုလိုမနက်ပိုင်းမှာသွားကြပြီညနေမှာပြန်လာကြမည်အတွက်ထူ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 တော့ယူစရာမရှိပဲသူတို့၅ယောက်ကငငယ်လေးတွေကအခုထိခင်လာကြသူတွေဆိုတော့လေမိဘတွေကခွင့်ပြုကြလေသည်ကဲကဲပစ္စည်းတွေဆိုရင်သွားကြမယ်ထူထူဒေဇာကပြောလိုက်ကတစက်ထင်းမှာပဲကားပေါ်ကိုတက်ကဆန်နိုးလိုက်တော့သည်ထိုအခါမှာတော့ကျန်သူတွေကလည်းကားပေါ်ကိုအသည်သည်တက်ကနေရာယူလိုက်ကြတော့သည်ကားလေးကတော့ငင်းငင်းသာသာလေးပင်စတင်မောင်းထွက်လာခဲ့လေသည်မနက်ခင်းဝလီဝလင်းအချိန်မှာတော့မိအောင်ဆုံးများနဲ့နှပနေလေသည်မနက်စောစောအိပ်ရာထားရတာဖြစ်တဲ့အတွက်ညစီစီဖြစ်နေသည်ကလို့၅ယောက်စလုံးမှာတော့တက်ကြွနေကြလေသည်မကြခင်မှာပင်ဘိုက်ထဲကနေဆန္ဒပြလာသည့်အတွက်ရန်ကုန်ကနေမထွက်ခင်မှာပဲစားတော့ဆိုင်တဆိုင်ရှိပြီးကားကိုရက်လိုက်ကဆိုင်ထဲဝင်လိုက်ကြတော့သည်စားတော့ပြီးတဲ့အခါမှာတော့ခီးကိုဆက်နေလာကြလေသည်ပဝန်းကျင်ကတော့ကြည့်နေရင်းနေမယ်မိအောင်ဆုံးတွေကပျောက်ပြီးတဖြည်းဖြည်းနဲ့လင်းလာခဲ့တော့သည်အတန်းကြာမောင်းပြီးတဲ့အခါမှာတော့ပကိုးမှရှိတဲ့ဒေဇာကြီးဦးလေးဖြစ်သူပိုင်နဲ့
ချန်ကြီးတဆန်ရှိမှာကားလေးကိုကြွေကနေရက်လိုက်တော့လေသည်ဟဲ့ဒေသာရောက်ပြီလားအေးလေဒီချန်ပဲထို့သူပြောကကားပေါ်ကနေလဲဆင်းလိုက်ကြသည်ဒေသာလည်းချန်တော့ကိုထုတ်ပြီးလိုက်ကတယောက်ကဖွင့်ပေးပြီးကားကိုချန်ထဲအထိမောင်းထည့်ထားလိုက်သည်ဟဲ့ဒေသာချန်ကြီးကအုံအုံကြီးနော်အပင်ကြီးတွေလည်းအများကြီးပဲထို့သူမုံမခကြီးအမေးကိုဒေသာကဟုတ်တယ်ဟာဒီအပင်ကြီးတွေကအရင်ထဲကရှိတာငါဦးလေးကဒီချန်ကိုဝယ်လိုက်တော့သူထွက်ဆိုင်ထားတာနဲ့ဆိုတော့အပင်တွေများသွားတာပေါ့သူတို့တွေလည်းအင်ကြီးကိုခြံတန်းကနေပဲလိုက်လံကြည့်ရှုနေကြလေသည်အင်ကြီးကတော့နှစ်ထပ်တိုက်ရင်ဖြစ်ပြီးလူမနေရာကြာပြီဖြစ်တဲ့အတွက်ခြံရွယ်အနှဲငယ်ရှိုံကလွယ်၍အကောင်းပကတိပင်ခြံထဲမှာလည်းခြုံရွယ်မြက်အနှဲချင်းတော်ရှိလေသည်ငါဦးလေးကတလောက်ကိုတခါခြံနဲ့အိမ်ကိုလာရှိနေလေအဲ့ဒါကြောင့်ဒီလောက်ထိမရှုပ်ပွားဖြစ်နေတာပေါ့ဒေသကထူးထူးပြောလိုက်တော့သူစားလိုင်းကဒါနဲ့နေပါအောင်နေဦးလေးကဘာဖြစ်လို့ဒီမှာလာမနေတာလဲဟာထိုအခါမင်းထွန်းကလည်းအေးလေဝယ်ထားပြီးမှတော့နှမျိုးစရာကြီးကွာဒီလိုလေကွာဦးလေးအလုပ်ကရန်ကုန်မှာနေမအဆင်ပြေပါလေသူဝယ်ထားတယ်ဆိုတာကလည်းနောက်ပိုင်းဈေးကောင်းရင်ပြန်ရောက်ရင်ရောက်မှာပေါ့ကဲပါအိမ်နဲ့သွားကြမယ်ငါတို့လည်းညနေပြန်ရမှာလေကွာထို့သူစောအော်လိုက်ပြီးကားပေါ်ကပစ္စည်းတွေကိုတဲလိုက်ကြကအိမ်ထဲသို့ဝင်လိုက်ကြလေသည်အိမ်ထဲမှာတော့ဖုံမုတ်အနေချင်းကလွယ်ပြီးပရိဘောဂါတွေကသူ့နေရာနဲ့သူစနေတကျထားထားတဲ့ကိုလည်းပြလိုက်ကြရသည်သူတို့လည်းအိမ်ထဲကိုလိုက်လံမကြည့်အားသေးပဲအနီးနားမှာတွေ့ရတဲ့တပြက်စီးတွေနဲ့အနီးတစ်ဝိုက်ကိုလဲကျင်းလိုက်ကစားတော့စရာတွေကိုနေရာချထားလိုက်ကြတော့သည်ပြီးတဲ့အခါမှာတော့အားလုံးကဝိုင်းဖွဲ့ကထိုင်လိုက်ကြလေသည်စားတော့စရာတွေထဲမှာတော့ဘီယာဝိုင်းအချိုရည်ရေသက်မှုတွေနဲ့စားတော့စရာအချို့ပင်ယောက်ျားလေး၃ယောက်ကတော့ဘီယာဘူးကိုစင်နဲ့မင်းကလေးနှစ်ယောက်ကတော့ဝိုင်ပလင်းတွေကိုကင်ကစတင်ဝိုင်းစားလိုက်ကြတော့သည်အချိန်လေးနေနေကြတဲ့အခါမှာတော့အားလုံးကရီဝေဝေလေးဖြစ်လာခဲ့ကြတော့သည်ထိုအချိန်မှာမင်းထုံးကစတင်စကားပြောလာခဲ့သည်ဒေသာငါတခုပြောဦးမယ်အတန်ကတော့အနေငယ်ခက်လေးလေးပဲဘာတော့မင်းပြောတော့ဒီညကြီးကတရေချောက်တယ်ဆိုထိုအခါဒေသာကောင်းကြီးလက်ကအေးလေဒါပေမဲ့အရင်ကပါကွာအခုတော့မကြားတော့ပါဘူးမမခါကလည်းဝင်ပြောလိုက်သည်ဒါနဲ့နင်ပြောတော့လိုက်ပြီးလောက်ွယ်ကြရင်၆တက်စို့အေးလေအဲ့တော့ငါဦးလေးပြောတာပဲငါတော့မယုံပါဘူးဟာတေသာကခက်လေးလေးအတန်ကြီးဖြင့်ပြောလိုက်ကဘီယာဘူးကိုမော့လိုက်သည်ထိုချိန်မှာပင်ဇာနီကအလန့်တရားဖြင့်ထပြောပြန်သည်ဟာနေကြဦးဟာဒီနေ့ကလိုက်ပြီးနေလေကွာထိုအခါမှာသူစားလိုင်းနဲ့မမခါတို့က၆လန့်တရားတေသာကိုအပြစ်တင်တော့ပြီဟဲ့တေသာဒီနေ့လိုက်ပြီးနေလေဟာနေမသိဘူးလားလာပြီလာဝယ်၆တယ်လည်းပြောသေးတယ်ငါတို့ကိုခေါ်လာတော့လေလာပြီနေမှာခေါ်လာတယ်ဒီတော့ဒေဇာလည်းလက်ကပြလိုက်ကဘီယာကိုတကြိုက်မော့လိုက်ပြန်သည်ပြီးမှစကားဆက်ပြောလိုက်သည်နေကြပါအောင်ဟာနေတော့ကလည်းလည်းကကြောက်စရာမဟုတ်ကြံခံပြီးကြောက်နေကြတယ်အဲ့လိုကြောက်တာကိုမယုံလို့အခုလိုလာကြည့်တာသိပြီလားဟာမဟုတ်တာကွာလာချင်းမိတယောက်လည်းလာပါလားငါတို့ကဘာလို့ခေါ်လာလဲကွာဇာနီကထိုးစိုးပြောလိုက်သေးကိုဒေဇာကမင်းတို့ကိုခေါ်လာတယ်ဆိုတာပျော်ပျော်ပါပါစားတော့ရအောင်လို့ပါကွာပြီးတော့ငါတယောက်တည်းလဲအိမ်ကနေဘယ်လိုလာအောင်လဲကွာညဘက်ကျတော့ငါဒီကိုဘယ်လိုလာမလဲလာလို့မမရတာအဲ့ဒါကြောင့်အခုလေ့လာရင်ကြော်ဝဲစားရင်ပေါ့ကွာထိုအခါမှာတော့အားလုံးကနှုတ်ဆက်သွားကြတော့သည်ဒီတော့ဒေသကအတန်ချေချေဖြင့်ပြောဆိုလိုက်သည်ဟဲ့အောင်တဲ့မင်း၆ချိန်နဲ့ညကြမှ၆ခုတော့လာမ၆နဲ့နော်တည်သွားမယ်နားလေလားထိုးထိုးပြောဆိုကရေမိုးနေလိုက်တော့သည်ဟဲ့လူတွေရှောက်ပြောနေတာလေဟာနင်ကလေသူစားလိုင်းကထူးထူးပြောလိုက်လေတော့ကြံသူတွေကလည်းအဲ့ဒီလိုမပြောဘူးဝိုင်းဝန်းပြောဆိုကြတော့သည်ဒေသကတော့ကဲပါကွာမင်းတို့ကလည်း၆လည်းညဘက်ပဲ၆မှာပေါ့အခုလိုနေကင်းကြောင်တော့၆ပါမလားပြီးတော့ညနေပဲပြန်ကြတော့မှာပဲဘာမှပုံမနေပါနဲ့ကွာကဲကဲတောက်ကြမယ်သူစကားကြောင့်သူတို့တွေလည်းဘာမှဆက်မပြောကြတော့ဘူးညနေမှပြန်ကြမှာကြောင့်အခုချိန်လေးမှာစားလိုက်တောက်လိုက်နဲ့ပျော်ပျော်ပဲနေလိုက်ကြတော့သည်ထိုချိန်မှာတော့အိမ်ပေါ်တက်စီမှာတရုံတုံးဖြင့်ပစ္စည်းပစ္စည်းကပြုတ်ကျတဲ့တွေကိုပြပြပြင်းကြီးကိုကြားလိုက်ရတော့သည်ဒီတော့သူတို့အားလုံးကလည်းအနေငယ်မူးဝင်နေပြီဖြစ်တာကြောင့်မူးတွေတွေဖြင့်ခဏတော့ပင်လမ်းပြောလိုက်သေးသည်ဟဲ့အပေါ်ကဘာကြီးလဲကွာလာမလုံးနဲ့နော်တည်သွားမယ်ဘာမှတ်နေလဲထိုးဆိုပြောလိုက်လေတော့ပထမကြားနေရသည့်အတန်တွေကအဖြည်းဖြည်းနဲ့ပင်ပေါ်ပြီးအဆူညံလာတော့သည်သူတို့စိတ်အထင်အိမ်ကြီးပါလှုပ်ခတ်လာသည်အောင်ပင်ထင်ပြီးတော့သည်ဒီခါမှာတော့ဆက်ပြီးမနောက်ရတော့ပဲတိတ်ဆိတ်သွားကြလေတော့သည်တစက်တည်းသူစားလိုင်းကဒေသအပေါ်မှာအတန်တွေပူဆူးလာရင်တော့ဘာလို့လဲဟာငါတော့မနေရတော့
ဟဲ့နေရာလဲကြောက်မလို့ပါနဲ့တခုခုပြောကြတာဖြစ်မှာဟာဒီမှာလဲလူတွေများနေတာပေါ့ဒီလိုတေဆာရဲ့အပြောကိုမုံမခမဝင်ပြောလိုက်ပြန်တယ်ဟာသူစာပြောတာဟုတ်တယ်ငါလဲကြောချမ်းလာပြီကမနေရတော့ဘူးပြန်ရင်ကောင်းမယ်ကွာတေဆာလဲမကြောက်ဖို့ပြောနေပေမဲ့သူဦးလင်းပြောတာဒီကတကယ်ဖြစ်နေမလားဆိုတာကိုတွေးမိပြီသူကိုယ်တိုင်လဲစိုးရင်စိတ်ဝင်လာခဲ့တော့သည်သူပဲမဲ့ဒီနေရာကိုဥဆောင်လာခဲ့သူဖြစ်နေသည့်အတွက်စိတ်ကိုရဲတင်းကနေလိုက်ရသည်အကုန်လုံးကတော့ကြောက်နေကြသည့်ပုံတွေပေါက်နေတာကိုလည်းတွေ့လိုက်ရသည်အိမ်အပေါ်ထက်တစ်ထပ်လုံးမှလည်းတဝုံဝုံတဒုံဒုံဖြင့်ဆူညံနေတာကိုလည်းအားလုံးကကြားနေရပြီမဟုတ်ပေလို့ဇာနေကတော့တေဆာရငါတို့ဒီလာတာမှားပြီထင်တယ်မင်းကလည်းလာပြီနေမှရွေးလာရတယ်လို့နေပါအောင်ကွာငါလည်းဒီလိုအကြောင်းတွေကိုတကယ်မယုံဘူးလာမိတာပါပြီးတော့ငါတို့ကလူအများကြီးဆိုတော့ဘာမှမဖြစ်နိုင်ပါဘူးသူဇာလိုင်းကတော့အသိငယ်သူပြီးပြီနေကလည်းဘာမှမဖြစ်နိုင်ဘူးပြောနေတာငါတော့တော်ကြောက်နေပြီဟာဆက်လည်းမနေရတော့ဘူးဟုတ်တယ်ကွာငါတို့ပြန်ကြမယ်ကြာရင်မကောင်းသူကဒေသလည်းဘာဆက်ပြောရမလဲဆိုတာမသိအောင်ဖြစ်မိတော့သည်ဒီကိုလာဖို့ပြောခဲ့မိသည်ကပဲသူမှားသွားပြီလားဒါဆိုဒီအိမ်ကြီးကလာပြီလောက်ကွယ်မှာတကယ်ချောက်လာလားသို့ပေမဲ့အတန်တွေသာကြားနေရပြီဘာမှတော့မဖြစ်သေးဘူးသူကတော့မပြောင်းခြင်းသည်ကျန်လေးယောက်ကတော့တွေးပြီးကြောက်နေပြီဖြစ်တဲ့အတွက်သူ့အနေနဲ့ဘာမှမတတ်နိုင်တော့ဘူးကဲကွာဟုတ်ပြီဒါဆိုလည်းပြန်ကြမယ်သူတို့ဆိုတာပြည်စွေးတွေကိုတင်းစီဖို့ပြင်လိုက်စင်ပါပဲဒီကြည်ကြည်ဖြင့်အင်ရှိတကားမကြီးကပိတ်တော်လီလို့သည်ဟာဒါကပိတ်သွားပြီကွာဇာနီရဲ့အော်ဒါနဲ့လူမုံမခမဟဲ့တော်မြန်မြန်တော့ဖွင့်စမ်းပါအောင်ဇာနီလည်းအမြန်ပြေးကဖွင့်လိုက်ပြီမဲ့တကားမကြီးကတော့လုံးလုံးကိုပွင့်မလာတော့ဘူးကျန်သူတွေလည်းအလင်းအမြန်မင်းတကားစီကိုတင်းလာဖွင့်ကြပြီမဲ့ထိုတကားကတော့တုတ်တုတ်မြမလုပ်တော့ဘူးဟဲ့မလုပ်ကြမလဲဘာလို့တကားကပိတ်သွားတာလဲဟာအေးဟာလုပ်ကြပါအောင်ကြောင်ဖွင့်ကြပါဟာငါကြောချမ်းလာပြီသူတို့တွေလည်းပြောသူပြောဖွင့်သူဖွင့်နေလုံနေကြပါမယ်မိတို့မှအရာမထင်တော့ဘူးဒီတော့တေးစားလဲနောက်ဖေးတကောက်ကိုသွားဖွင့်ရမယ်အေးဟုတ်တယ်နောက်ဖေးပေါ့စီကိုသွားရမယ်သူတို့ဆိုကအားလုံးကပြင်လိုက်ကြတော့သည်သူတို့အားလုံးလည်းအိမ်ရှိတကားစီမှာအခွာနောက်ဖေးတကားပေါ့စီကိုပြေးဖို့ပြင်လိုက်စင်ပါပဲအိမ်အပေါ်တက်သူတက်သည့်လေကားစီမှာတဟားဟားနဲ့ရေတန်ကြီးကိုကြားလိုက်ရတော့သည်အတန်ကြီးကတကယ့်ကိုကြောင်မဖွဲ့ကောင်းလာလေသည်အာကောင်ချစ်ပြီးအောင်နေသလိုလေချောင်းထဲမှာအက်ကွက်ကွက်ရေတံကြီးပင်ထိုအတန်နဲ့ကြီးကြောင့်သူတို့တွေရဲ့မျက်နှာတွေမှာလည်းကြောင်ရွံ့မှုတွေကအတိုင်းသာဘာလို့လို့ဘာကံရမှန်းမင်းမသိတော့ဘူးထိုအချိန်တေဆာကစိတ်ကိုအားတင်းလိုက်ရင်အတန်ကြဲကြဲဖြင့်អော်ပြောလိုက်သည်ဟေးအပေါ်ကဘာကောင်လဲကွာငါတို့ကဘာလို့နေလို့အခုလိုချောင်းနေတာလဲကိုယ့်နေရာကိုနေရောဒါမချောင်းနဲ့ဒီလိုပြောလိုက်လေတော့သူတို့တွေလည်းမျက်လုံးပြူးသွားကြရတော့သည်ဟဲ့တေဆာအားရရှော့ပြောနေတာလေဟာကြောက်ပါတယ်ဆိုမှမုံမခလည်းထိုးထိုးပြောလိုက်တဲ့အခါရင်းထုံးကလည်းတေးစားရအချိန်နေပူဆုပ်ကုန်မယ်နော်တော်ပြီတော်ပြီဘာမှမပြောနဲ့တော့ဒီကနေထွက်ရအောင်ဆက်လို့ပြင်ပြောဆိုနေတော့မှပဲတေကထိတ်စီမှာအကောင်ကြီးတစ်ကောင်ကိုရုတ်တရက်တွေ့လိုက်ရတော့သည်ထိုအခါသူတို့အားလုံးကတိုင်ပင်မထားပါပဲအာကနေအော်လိုက်ကြကနောက်ဖေးမျိုးကိုကန်းတဲ့သူတေးုံယုံဖြင့်တေးသွားကြလေတော့သည်စိတ်ထဲမှာတော့ကြက်သီးတွေကတဖြန်းဖြန်းထပြီးခေါင်းတွေကပို့လောက်ပေါ်မှာကြီးလာတယ်လို့လဲခံစားလိုက်ရတော့သည်တွေ့လိုက်ရသည်ကလည်းတော်တော်ကိုသွေးပြက်စရာပဲလေကားထိတ်မှရက်နေတယ်ကအကောင်ကြီးတော့လူတယောက်ထက်ကြီးမှပြီးသပင်တွေကဖောက်လန်ချင်းနေသည်မျက်နှာကြီးကလည်းကြောက်เสียမျက်နှာပေါ်မှာကန့်လန့်ဖြက်အမှားယုတ်ကြီးတစ်ခုကထင်းထင်းရှားရှားမျက်လုံးတွေကပြူးထွက်နေကဗစက်မှလည်းအသားစားတွေကဖောက်လန်ချင်းနေပြီးအကောင်ကြီးတကောင်ဖြစ်သည်ထို့သောကြောက်ရွံ့ပွဲအကောင်ကြီးကိုတွေးလိုက်ရတာကြောင့်သူတို့တွေလည်းအသေးအတန်ပင်နောက်ဖေးမျိုးကိုကြောင့်သူပြေးသွားလိုက်ကြကမိဘကန်တကားကိုဝုန်းငနေပိတ်လိုက်ကြတော့သည်ပြီးနောက်အတန်ပင်မထွက်ရဲကြမျက်နှာမှလည်းစိုးရိမ်မှုတွေကအတိုင်းသားပဲဟဲ့ဒီစားငါတို့ကြောက်တာပဲသိတော့လေဟာထို့သောဆိုကမိုးမခလည်းအသားတွေတုန်နေပြောလိုက်သည်ဒီတော့သူစားလိုင်းလဲအပြစ်တင်တော့သည်အေးလေဟာအစတည်းကပြန်လို့ရရတာနဲ့ဘာလို့အဲ့လိုလျှောက်ပြောလိုက်ရတာလဲကဲပါဟာအဲ့ဒါတွေပြောမနေရတော့အခုဒီကထောက်ဖို့ပဲလောက်ကြရအောင်ထို့သောဆိုပြီးမင်းတွန်းလဲဝင်ရောက်ပြန်ဖြေပါတော့လေကဲကဲနောက်ဖေးတကောက်တော့ဖွင့်ကြည့်ကြမယ်ပြောပြောဆိုဆိုဖြင့်နောက်ဖေးတကောက်ကိုဖွင့်ကြည့်ပြန်တော့ဘလုံးမှလည်းဖွင့်မရခဲ့ပြီဒီတော့အသိငယ်သူဖြစ်သည့်သူစားလိုင်းလဲငိုတော့လေသည်ဒေဇာလဲသူစားလိုင်းကိုချော့မော့ပြောဆိုရင်ကဲပါဟာငါတောင်းပန်ပါတယ်အခုမှတော့ငုံမနေပါနဲ့တော့ဒီကထွက်လို့ရအောင်လောက်ကြရအောင်နော်ထိုခိုက်မှာတော့အင်ရှီကန်းစီမှာဒရုံတုံးဖြင့်ခြေတန်ကြီးတွေကိုအသေးရွက်ကြားလိုက်ရပြန်တော့သည်တစ်ဆက်ထဲတဟင်းဟင်းနဲ့လူမမာတယောက်လိုညှဉ်းညွတ်တဲ့ကိုကထပ်မံပြီးကြားလိုက်ရပြန်တော့သည်သူတို့အားလုံးလဲအတန်ပင်မထွက်ရတော့ပဲထိတ်ဆိတ်စွာပင်အတန်ကြားရတော့နားဆွင့်နေမိတော့လေသည်ခြေတံတုံတုံနီးတံတဟင်းဟင်းဖြင့်အင်းရှိကန်းစီမှာလက်ပတ်တော်လာတဲ့နေကလည်း
အတိုင်းသားပဲခဏကြာတဲ့အခါမှာတော့ပြန်လဲတိတ်ဆိတ်သွားပြီးဘာအတန်ကိုမှမကြားရပြန်တော့ဒီခါစားနေလဲဒေသန်တီတို့ဖြင့်အတန်တွေတော့မကြားရတော့ဘူးကွာကြည့်ရတာအပေါ်ထဲမှာပြန်လက်သွားပြီလားမသိဘူးဘယ်လိုလုပ်ကြမလဲထွက်ပြေးကြမလားဒီလိုစားနေအပြောကိုဒေသကထွက်ပြေးတာဟုတ်တယ်ကွာတခါဖုန်းလုံးမှမရဘူးဘယ်လိုလုပ်မလဲဘာပဲဖြစ်ဖြစ်ကွာစူးစားကြည့်တာပေါ့ဒါဆိုဒီလိုလို့တခါဖုန်းလုံးမရရင်ဟိုဘက်မှာဘုရားကံတခန်းရှိတယ်တခုခုဆိုအဲ့ဒီဘုရားကံနဲ့တော့ဝင်ပြေးကြတော့အေးကောင်းတယ်ကောင်းတယ်သူတို့၅ယောက်လဲမိဘခံမှာအင်းရှိတကားစီဆိုတဝုံဝုံဖြင့်ပြေးထွက်လိုက်ကြတော့ပြီထို့နောက်ဒေသနဲ့ဇာနီကတကားမကြီးကိုရအောင်ပြန်ဖွင့်တော့ပြီကျန်သူတွေကတော့လေကားစီကိုစိုးရင်တချီဖြင့်ကြည့်ပေးနေကြလိမ့်ပြီဒေသရလားတကားဖွင့်လို့ရလားမင်းအဟုဟာငါလဲစွဲဖွင့်နေတာပဲဒေသတို့လည်းစူးစားဖွင့်နေပေမဲ့ဘလို့မှဖွင့်လို့မရပါဘူးထို့အချိန်မှာတော့အိမ်ပေါ်တဲ့လေကားထိပ်မှဒရုံတုံးဖြင့်အောက်ကိုဆင်းချလာသည့်ခြေတံကြီးကိုအတိုင်းသားပင်ကြားလိုက်ရတော့သည်ဟိုဟိုမလာနေပြီလာနေပြီဟာမြန်လို့ကြထို့သူပြောဆိုနေလေကားထက်မှခြေတော်ကြီးတစ်ဖက်ဝုံငနေကြလာလေတော့သည်ထို့ခြေတော်ကြီးမှာအမွှေးမြင်ထူထပ်စွာပေါက်နေလေပြီတော်တော်လေးလင်းကြီးမားလာပဲသည်တဆက်ထဲတဟင်းဟင်းနဲ့ညည်းတဲ့ညီတွေကိုပါကြားလိုက်ရပြန်တော့အားလုံးမှာမနေရကြတော့ပြီတွားတွားတွားဖျားကနေကိုအမြန်ပြေးတော့ဒေသလည်းထို့သူဆော်ဩလိုက်ကကိုရံလည်းပြေးသွားလိုက်လေတော့သည်အားလုံးလည်းဖျားကနေအရောက်တကားကိုစောင့်ပိတ်ချလိုက်ကဖရာတရားတမိနေကြတော့သည်သူတို့အားလုံးလည်းဇောကျွေးတွေပြန်လျက်အသားတွေလည်းတစက်စက်ဖြင့်တုံယူနေလေပြီကျသိမင်းကိုစိထလျက်ဘာလို့ရမှန်းကိုမသိတော့ပဲပြီးနောက်မူးမခလည်းအတွေးတစ်ခုရကဒေသကိုပြောဆိုလိုက်သည်ဒေသဒီလိုနေလို့မဖြစ်တော့ဘူးကနေဦးလေးကိုဖုံးဆက်ကြည့်ပါဦးဒီတော့ကျန်သူများလည်းယခုမှအတွေးရကဝိုင်းဝန်းထောက်ခံကြတော့သည်ဟုတ်တယ်ဒေသဆက်ဆက်ဆက်မြန်မြန်ဆက်ပါဦးဟာဒီတော့ဒေသလည်းဖုန်းထုတ်ကနံပါတ်တစ်ခုကိုအလင်းမြန်ခေါ်လိုက်တော့သည်ဟယ်လိုဦးလေးဦးလေးကျွန်တော်တို့ကိုလာခဲ့ပါအောင်ဟေးတူကြီးလားမင်းတန်ကဘလို့ဖြစ်နေတာလဲကျွန်တော်ပြောတာနားထောင်ပါအောင်ဦးလေးကျွန်တော်တင်ငယ်ချင်းတွေဘကူကဦးလေးရဲ့အိမ်ကိုရောက်နေလို့ဒီမှာကျွန်တော်တို့ကိုတဲချောင်းနေလို့လာခဲ့ပါအောင်ဦးလေးကျွန်တော်တို့မနေရတော့လို့ဒီခါမှာတော့ဒေသကြီးဦးလေးဖြစ်သူလဲအံ့ဩကဘာပြောရမှန်းမသိတော့ပဲနောက်မှစဉ်းစားမိတယ်ကယနေ့ကလာပြင်းနေဖြစ်သည်ခုမှတော့ဘာမှလုပ်ရမရတော့စီစဉ်စရာရှိတာတွေကိုအမြန်စီစဉ်လိုက်ပြီးရန်ကုန်မှကားဖြင့်ထွက်ခဲ့လေတော့သည်ဒေသတို့တငယ်ချင်းတစ်တိုက်လေဖျားကန်းတဲ့ကနေအပြင်ကိုမထွက်ရတော့ဘူးအိမ်ရှိကန်းစီမှာတလုံးတုံးဖြင့်ခြေတံတွေကိုကြားနေရစေသူတို့လည်းတုတ်တုတ်မြမလုပ်ရပေထိုစဉ်ဖျားကန်းတကားကိုတလုံးတုံးဖြင့်ထူးရက်တံကိုရုတ်တရက်ကြားလိုက်ရတော့သည်တကားကိုထူးရက်နေတံကကြောက်မက်ဖွယ်လိလိပင်ညီတန်ကြီးတွေကလည်းအသေးရစဖွယ်ကောင်းလာပေသည်ဘာလို့ရမလဲမသိတော့အယောက်သားချွေးတွေပြန်ကထိတ်လန့်နေကြတော့သည်ထိုခိုက်ဖျားကန်တကားကိုလက်ကြီးတစ်ဖက်ကဖောက်ထွက်လာတော့သူ့ပြက်ဖွယ်မြင်လိုက်ရတော့သည်အော်သူကအော်ငိုသူကငိုကြတော့သည်တွေ့လိုက်ရသည်ကတကားကိုဖောက်ပြီးဝင်လာသည့်လက်ကြီးတစ်ဖက်ထိုလက်ကြီးမှာတော့အမွှေးအမြင်တွေထူထပ်နေပြီးကြီးမားလာပေသည်လက်သေးချုံတွေကလည်းကြောက်စရာကောင်းလာပေသည်တကီးကြီးတကဲကဲဖြင့်အော်မီကလက်ကြီးကလည်းဟိုဟိုဒီဒီလိုက်ဆွဲနေတော့လေသည်ထိုအချိန်မှာမင်းထုံးကအားလုံးကိုဘုရားသာရွတ်ဖို့သတိပေးလိုက်ရဘုရားသာရွတ်လိုက်လေတော့အထက်ရောက်နေတဲ့လက်ကြီးကမိကုန်းငွေတွေအဖြစ်ကပြန်လည်ပျောက်ကွယ်တော့တော့သည်သို့ပေမဲ့အပြင်ဘက်မှာတော့တဝူးဝူးဖြင့်အော်သံအကွဲကွဲကြီးဖြင့်အော်မီကဒရုံဒရုံတိုင်းတိုင်းဖြင့်ခြေတံတွေကတော့အတိုင်းသားပဲထို့နောက်ဇာနီလည်းခဏနေဦးငါဒီဘက်ကနေချောင်းကြည့်လိုက်ဦးမယ်ဟာမဟုတ်တာနင်းကလည်းကြောက်စရာကြီးဦးနေပါဦးဟာဒါမှဘလို့အကောင်လည်းသိရမှာပေါ့ဇာနီလည်းပြောပြောဆိုဆိုဖြင့်ခြေလမ်းကိုအသာလမ်းကအပေါက်ဖြစ်သွားသည့်တကားနောင်းစီကနေအသာချောင်းကြည့်မိသည်သူ့ဝင်မဲ့ခဏပဲကြည့်နိုင်ကအသားတွေတုံလာပြီးအနောက်ကိုပြန်ဆုပ်လိုက်မိသည်ဇာနီဘာတွေ့လို့လဲဘုံမခါကြီးအမေကိုဇာနီလည်းအမောတကောဖြင့်ပြန်ဖြေလိုက်သည်ကြောက်စရာကြီးဟာမျက်လုံးကြီးကနေရဲနေတာပဲအကောင်ကြီးကလည်းအကြီးကြီးပြီးတော့ငါ့ကိုပြန်လှည့်ကြည့်လို့ငါစက်မကြည့်ရတော့တာဖခင်ကြီးငါတို့ဘယ်လိုလုပ်ကြမလဲဒီတော့ဒေသလည်းလက်ကပြလိုက်ပြီအခုတော့ဘာမှလုပ်လို့မရတော့ဘူးဒီထဲမှာပဲဖခင်ကရွတ်ပြီးတော့ငါဦးလေးလာတော့ကိုစောင့်ကြတော့မယ်ဒီတော့အားလုံးလည်းဒေသစကားကိုလက်ခံလိုက်ကြပြီးဖျားကိုအာယုံပြုကနေလိုက်ကြတော့သည်အချိန်တော်ကြာတဲ့အခါမှာတော့အပြင်ဘက်မှာဖျားစာရွတ်တံတွေကိုကြားလိုက်ရပြီးလူတံသူတံတွေကိုလည်းကြားလိုက်ရသည်ငါဦးလေးတို့လာပြီထင်တယ်ဒေသစကားကြောင့်သူတို့အားလုံးလည်းဝမ်းသာသွားပြီတော့သည်သူကြီးရေဒေသမင်းတို့ဘယ်မှာလဲဟုတ်ပြီသည်ဒေသကြီးဦးလေးအတံပဲဦးလေးရေဦးလေးကျွန်တော်တို့ဒီမှာဖျားကန်းထဲမှာမကြားလိုက်ပြီဖျားကန်းတကားနာတွင်သူဦးလေး၏အတန်နှင့်အတူဖျားစာရွတ်တံတွေကိုပါကြားလိုက်ရ၍ဒေသလည်းတကားချက်ကိုဖွင့်ပေးလိုက်တော့သည်
အပြင်မှာတော့တေဇာကြီးဦးလေးအပြင်ဖုန်းတော်ကြီးသုံးပါးကိုပါတွေ့လိုက်ရလေသည်ဝန်သားလိုက်တာဦးလေးအားကျွန်တော်တို့ဒီကနေမြန်မြန်ထုတ်ပေးပါကဲပါငါတို့တို့စိတ်မပူနဲ့တော့ဒီမှာဦးစိန်နေလဲပေးရည်လောင်းပြီးတော့မေတ္တာပို့အမြတ်ဝယ်ပြီးကဲကဲလာကြလာကြပြန်ကြမယ်သူတို့တွေအားလုံးလည်းထိုအိမ်ကြီးမှပြန်ထွက်ခဲ့ကြတော့သည်တေဇာကြီးကားကိုသူဦးလေးဖြစ်သူကမောင်းပြီးတေဇာဦးလေးကြီးကားကိုတော့ဒရိုင်ဘာတစ်ယောက်ကမောင်းပြီးလာခဲ့လေသည်လမ်းမှာတော့တေဇာကသူတို့ကြုံတွေ့ခဲ့ရသည့်အဖြစ်အပျက်တွေကိုပြောပြလေတော့သူဦးလေးလည်းနားထောင်ကစိုးထိတ်မှုတွေဖြစ်ပေါ်လာခဲ့လေသည်ဒေဇာကြီးစကားဆုံးလေတော့မသေးကောင်းမပြောက်ကောင်းကွာနောက်ဆိုအဲ့လိုမစူးစမ်းကြပါနဲ့ဒါမျိုးကအခက်မသိရင်သေသွားနိုင်တယ်အဲ့ဒီအိမ်ကြီးကလာပြီလောက်ွယ်ဆိုပြီးနေလို့မရအောင်ခြောက်တာကွာအခုငါတို့တို့ကအဲ့လိုပြောဆိုလိုက်တော့တကယ်ကိုခြောက်ပြခဲ့တာပေါ့ကွာဒါနဲ့ဦးလေးအဲ့ဒီအိမ်ကဘာလို့ခြောက်ရတာလဲဗျဒါတော့ဦးလေးလည်းသိချာမသိဘူးဦးလေးလည်းဝယ်ပြီးကမှဒီလိုခြောက်မှန်းသိရတာဦးလေးမင်းဆန်းသိရတော့ဆိုအဲ့ဒီအိမ်မှာဓမြကြီးတယောက်နေသွားဦးတယ်လို့ပဲသိခဲ့ရတယ်။ကြံတဲ့အချိန်တော့မချောက်တတ်ဘူးလို့ကြားတာပဲ။အမြဝေပေးလို့လည်းမရပါဘူးကွယ်။ကဲကဲသူကြီးတို့လည်းနောက်ဆိုအဲ့ဒီအိမ်ကိုမသွားကြနဲ့တော့ဟုတ်ပြီလား။ထိတ်ကြပါဦးလေးရာအခုလည်းတော်တော်ကြောက်သွားပါပြီ။သူတို့တွေလည်းအခုကြုံခဲ့ရပုံမှာတော်တော်လေးကိုသွေးပြက်ဖွယ်ကောင်းလာပြီလေ။နောက်နောက်ဆိုရင်တော့ထိုအိမ်ကြီးကိုခြေဥတော်မလဲရဲကြတော့ပြီ။သူတို့အတွက်ကတော့မမေ့နိုင်စရာထိတ်လန့်ပွဲအဖြစ်ပြက်တစ်ခုဖြစ်ခဲ့လေတော့သည်။ဟုတ်ကဲ့ပါခင်ဗျာ။စာရေးဆရာလင်းဆက်ရရဲ့တရင်တကယ်ခြောက်တဲ့အခါဆိုတဲ့ဇာတ်လမ်းကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီခင်ဗျာအဆုံးထိနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ